สนิญญามาเตียฮ้อนနိုင်ငံတို့ပြောတဲ့အချိန်မှာဒီစနေညကကျွန်မဆယ်နိုင်ခွဲထိလှုပ်လှုပ်ပါမှာဖြစ်တယ်ကျွန်မနဲ့အတူညနေပိုင်းတာဝန်ထမ်းဆောင်နိုင်တဲ့သူနှစ်ယောက်ပဲရှိပါတယ်တယောက်ကဒီမနေ့ကသွားနှုတ်တယ်သွားလေးချောင်းနှုတ်တဲ့အခါမှာ เนี่ยเซ็นไหนคือที่ลงโลวาเมจังดังนั้นตัวรู้ษาทั่วผู้ชื่อมาแล้วเนี่ยไอ้นี่นอกเสร็จสกาด้วยเลยอ่ะจม้าเอาสินคอจิ้มชิดเลยแต่คราวนี้จม้ารู้ตัดตามมาอุทุเพียงจม้าดูยังอ่านน่ะตัดเด็ดขามาตัวยงตายยงมาเบียวเยี่ยวไอ้ที่เชิงมาเป็นเด็กเราน่าจะมันในใจเนี่ยจม้าเนี่ยเนี่ยเอาไปจันเนี่ยตัวว่าไอ้ที่เนี่ยลุกลุกเสียจังลงว่ามันชิบอยู่ยงจบตัวเมฆใกล้สากุลเปลี่ยนสีได้ทุกลายอยู่ห้องสูบีรอตัวเซ็นดาวลาบาร์ เสียมาเนี่ยเอสเอ็มเอสยาปีงามเนี่ยจ้าใช่ป่ะดังนั้นจะมาบ้ามาเบียวอาทิตย์กูตัวก้องมองทุกเซตเลยดังนั้นจะมาเลยตัวแม่ลูกสนิทนี่หัวหน้าในใบเว็บเป็นไหนมาลูกเยอะละอ่ะมาลูกมองเว็บเป็นไหนยามาเลยเนี่ยฮะที่เซ็นทรัลเปลี่ยนร้านสูตรดาวน์เมนูไว้เลยส่วนจะมาก็ตัวเว็บเป็นมาลูกเยอะละเนี่ยแต่ค่าเลยเสียมาเนี่ยวัสดุปุ๋ยอะไรกันส่วนตัวอ่ะยาเลยสูบีรอดีนี่จะมาดีนี่มาชิ้นไหนเจ็บเช็ดเลยแต่ค่าเลยจะมาล
ကျမရဲ့အားငယ်ချက်ကလူအရန်အားနာတတ်တယ်ဘလောက်ထိအောင်အားနာတတ်တယ်လဲဆိုရင်နေရင်ထိုင်ရင်းနဲ့ကိုကြည်ပြီးတော့ကိုကြောက်ပြီးအားနာတတ်တဲ့အချင်းရှိတယ်ဆိုတော့အဲ့ဒီအချင်းကြီးကိုလုံပြီးခဲ့တဲ့အင်္ဂါနေ့မှာဖျားရှင်ဂျေဇုတော်ကြောင့်ဆရာမရဲ့စင်ကိုချင်းအားဖြင့်ကျမအနိုင်ရတယ်အဲ့ဒီအတွက်ကိုတန်ဖိုးပြီးတော့ကျမဂျေဇုတော်ချီးမွမ်းတယ်ဆိုတော့ဒီနေ့ညကျမဝိမာန်ခြင်
bike အနည်းတော့ခြံထားတာရှိတယ်အားလုံးသိမှာပါသူများအဖြစ်ခွန်လွတ်တယ်လို့ကိုယ့်အဖြစ်ကိုခွန်လွတ်ဖို့ဖျားဟုတ်ဆုတောင်းတဲ့ခါတိုင်းမှာကျွန်မပါစပ်ကမထွက်လာသူတို့သိတာပါနော်နောက်တစ်ချင်းတစ် bike ကဘာလဲဆိုရင်ရှိသမျှစွန့်၍နောက်တော်အတုံးလိုက်မယ်ကျွန်မလုံးဝအဲ့ဒီတစ်ချင်းမစိုးရဲဆိုတော့ဒီနေ့ညကျွန်မပြောမယ့်အကြောင်းအရာဒီအဲ့ဒါတွေနဲ့စန့်ကျင်ပဲဖြစ်ပါတယ်ဘာလို့လဲဆိုတော့2016ခုနှစ်ကဝိညာဉ်ထဲမှာအခုနောက်ဆံဆီယမပြောသလိုဇာတိမပါတော့သောဝိညာဉ်ရေးရအသက်တာနဲ့အသက်ရှင်မဲ့ဖြစ်တဲ့အခါမှာအဲ့ဒီအရာကိုကျမစန့်ကျင်ပြီးတော့ကျမဒီညခေါင်းစဉ်ကျမလုံးဝမလုံနိုင်ဘူးဒါပေမဲ့ကျမကိုချစ်တဲ့ဖခင်ကကျမအသက်တာမှာလှုပ်ပေးနိုင်တဲ့အရာကိုဒီနေ့ဒီညမှာလာတဲ့ညီကိုမောင်မမတွေအားလုံးရှိတဲ့ဖခင်ရှိမှာကျမဝန်ခံခြင်းအဖြစ်ဒီနေ့ထဲမှာကျမအသက်တာတိုးတက်တယ်လို့ဒီမှာကြံလာရတဲ့အတ္တအတီးကြီးလဲကျမကဲ့သို့ဝန်ခံနိုင်တော်သူတွေဖြစ်ဖို့အတွက်ဒီကောင်းစဉ်ကိုရွေးထားခြင်းဖြစ်တယ်အားလုံးတညီတညွတ်ထဲဆိုကြရအောင် Honor my God with all I am Amen လူပကကြည့်လို့ရှိရင်လုံးဝဖြစ်နိုင်စရာမရှိဘူးဒါပေမဲ့ကျမယုံကြည်တယ်ဒီညမှာကျမတို့တစ်ချက်ချင်းသွားကြည့်ရအောင်အချိန်ကုန်သွားလို့ရှိရင်ဒီခံပေးစေချင်ပါတယ်မနီနီကအစုံတော့ကလေးကြွေးသွားတယ်လို့ကျမကလည်းနောက်ဆက်တွဲရေခဲတုံနဲ့လိုက်မှာဖြစ်ပါတယ်ဆိုတော့ကျမတို့ဖျားတခင်ကဘာဖြစ်လို့ရှင်းဝန်းတင်ရတာလဲအားလုံးရဲ့အထက်မှာအဲ့ဒီဖျားကိုကျမတို့ဘာလို့ဘုံကြီးချင်းဂုံပြူချင်းအလုံးစုံပေးရတာလဲတတချက်ခေရှာယအနာကတိကျမ်းအငယ်25တက်ကျတို့ကြည့်ခေရှာယအနာကတိအခန်းကြီး25အငယ်1တွတ်တုတ်ကလေးဖတ်သွားရအောင်နော်။ဩထာဝရဘုရားကိုတော်ဒီအကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူ၏ကိုတော်ကိုမြှောက်စားပါ၏နာမတော်ကိုချီးမွမ်းပါ၏အပွေသောအမှုတော်ကိုပြုတော်မူပြီးရှေးအကျန်တော်တို့သည်မရွေ့တစ္ဆာနှင့်ရဲမြံကြပါ၏အာမင်။ဘုရားသခင်ကအသက်ရှင်တဲ့ဘုရားဖြစ်တယ်။ကျွန်မကိုခံစင်းတဲ့ဘုရားဖြစ်တယ်။ကျွန်မကိုကယ်တင်တဲ့ဘုရားဖြစ်တယ်။ဒီကနေ့ထိကျွန်မရဲ့အသက်တာကိုလမ်းပြပို့ဆောင်နေတဲ့ဘုရားဖြစ်တယ်။အဲ့ဒီအချက်နဲ့ကိုထုတ်ဖျားသည်အရာခက်သိမ်းတဲ့အထက်မှာဂုံပြုထောမလာကျူတင်တဲ့ဖျားဖြစ်နေပါပြီ။နောက်ကျမ်းပိုက်တစ်ပိုက်ကြည့်ကြည့်ရအောင်ဖိလိပ္ပိခန်းကြီး1အငယ်6ကနေ17ထို့ကြောင့်ဖျားသခင်သည်ကိုတော်ကိုအလွန်ချီးမြှောက်၍ဝိညာဉ်မတကာတို့ထက်ကြီးမြတ်သောဝိညာဉ်မတော်ကိုပေးသနာတော်မူ၏။အကြောင်းအကားကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိတော်တတဝါကြီးဟူသောခတ်သိမ်းသောတတဝါတို့သည်ယေရှု၏ဘွယ်နာမတော်ကိုဒူးထောက်၍
Yeshu Christi the King Chito Mu Ihu, no pink won't kind of chin. Kaniro Piai, both the year of old, Tin Shasi, me, a jang di, Amen. Shinja Yamama Gumuru, di, Akuna Yama Yoru, January, not the Indigani, di Jona Tiha, Jamaru Adeno, but the cable knew you there. Di Yahoo Jamaru Benakaja Yabu. Yeshu want the King Chit there, she want Tom not to dinner, a shame chit there. When I'm not the guy at Tema, she did the kinchet there, not Jamro Digane, Jamaro yet, she the ya aya alone, she now then at Pianchet there. She now yard a jam, did not let long out by. Perhaps she looked Jamat Digane, any piano she wanted Nale. Dina, but do she ma, ma Jamat did they come good at Yadu, did they can't jamat? Even that she's ya own at Yamchet there, Tabby met Dia did they can't jam, can they own the so real go to ye at that dama. พญาရဲ့ကျေးဇူးတော်ကိုပို့ရချီးမွမ်းတတ်ဖို့အသက်တာပြုပြင်ပြောင်းလဲဖို့ဖြစ်မယ်လို့မျှော်လင့်ခြင်းနဲ့ကျွန်မချီးမွမ်းခြင်းဖြစ်ပါတယ်ကျွန်မဆေရာအောင်နဲ့တက်မှာတကယ်ကိုမအောင်ခင်ကတည်းကစဖျားရှင်စီမှာကျွန်မစက္ကထားတာကကျွန်မဆေရာအောင်လို့ရှိရင်လောကအလုပ်ဘာမှမလုပ်ဘူးစံစာကြောင့်ပဲတက်မယ်ဆိုပြီးကျွန်မဆုံးဖြတ်ချက်ချတယ်အဲ့ဒီဆုံးဖြတ်ချက်ချရတဲ့အကြောင်းကကိုရန်ဆာမွ
Buddha Bada Rijaya Ma Chibien La Biro Ape Dong Lama Yahan Khan Khan Ni Le Ma Jama Ga Banao Thiyao Buddha Bada O Dabo Ja La Wa No Lama Shok Toa Ni De Phong Ji Go Dao Ma Khana Ya Ba Phaya So Biro Takae Go Ucha Khe De Ate Da Thi Jama Takae Go Le San Nyan No De Luhan Kong Ya Lo Yen Kong Ya Phe Me So De Aswe Shi De Sunday school le bama mete ke u dabe me ai umyo mo tin na chama twat tet de kha ma sia ga yona ye atet ta ne tu saing kho ba de tu saing kho de nyat ma be chama twa bi sak kat ba de ba twa ma raw ma ti u ai chain ka de sa chama ga sae ran aun lo shin chan sa chaung mete ne law ga alou mu lo khu a lo chama song phyak khe ba de phaya ye a chan si ya lu ye a chan si ne a yan chan na de a me chama ga kaung kwet de a do ne byaw me so yin Jansan Tinnan Tepho Atwek Achenye Miya Kebe Ne Jamaat Tuna Piu Tinnan Tekhe Yare Ehi Ma Tekhe Nle Achenye Le Ma Jamaat Bhaluk Tare Suin Jamaat Ammei Ha Bama Zaga Dao Ma Tate Bama Zaga Jika Goy Dao Ma Tate Phe Ne Kaliwa Ma Jamaat Ru Chui Mui La Re Kha Ma Jamaat Ga Ehi Nne Ma Song Pya Che Cha Re Tuna Piu Tinnan Ne Tua Ru Miya Deibu Tekhe Do Re Ma Tate Nai Ne Kha Ma Achenye Tate Blak Shinye Re Suro Jamaat Bhaluk Tare Suin Nyeji Na Ga Ne La Re เต็มมวยกงเตรีนอกก็จะมาไล่ไปสรุปกะเลว่ากะนี่พี่รอตะมูโหไอ้เต็มมวยนี่เตเรตะมูมายาวเนี่ยอ่ะตะมูพะคะนี่พี่รอเต็มมวยเตเรกะเลตะมูมาตั้วยาวเนี่ยดาเนี่ยจม้าตะรุนอกโกไล่เตไอ้ไอ้เฉิงตรงอ่ะงวยตําพุบะลောက်ရှိကလေးတော့မသိဘူးအမေကจม้าကိုငွေငါးတောင်ထုတ်ပေးပါတယ်จม้าไล่တဲ့ไอ้กระฉิงกงเตจี้က ติ้งตะทองลောက်เนี่ยไอ้ไอ้เฉิงตรงอ่ะติ้งตะทองลောက်เนี่ยลุกๆได้อยู่ဖြစ်တယ်จม้าตุ้งลောက်ไล่แต่ครั้งบาลุกไปหาตะเลยสุญตูก็ปีหาตั้วเลยสุญเปลี่ยนปีหาเว้ยไปหาได้ทะเมซ้าลุษิญเปลี่ยนไปหาได้ตอกตุ้มเมยก็ลุกไปหาดาวะเนาะไอ้ที่แท้ก็มาตูก็ตุ้เฉิงหาเลยไปหาได้ตะนี่มาเราดีญิจีนาก็หนีไปแล้วกะเลว่าโหเต็มมวยเตลาได้กะเลว่าก็หนีไปแล้วตะมู่เตโหจ้ะတော့ล้านยังจัดเตลุเปล่าแท้ครั้งมาพะยา ตะหนอกเปอเป็ดลงๆจม้ากูงเงกระเด้ก็ซะยวยกောက်เลยสอจิ้งเตบาเอริเยก็มิ้วเนี่ยหมูเนี่ยจม้าเนี่ยชื่อมาเนี่ยเอาไปถ่ายเนี่ยนอกมาตู้เยบอดี้กัดเลี้ยวๆลောက်ถ่ายเนี่ยกาตะซีลงมาเต็มมวยมันဖြစ်ပါတယ်ဖះကจม้ากูลงชုံหมูไปเนี่ยตะเกเลุตาล้ํามาพามิโลရှင်ตรุเลยบัวเป็ดมั้ยจม้าเลยเงเงยวยเนี่ยถองเลี้ยวมาဖြစ်တယ်เอริอฉิงนี่ก็เลยเกเกเนี่ยพยาဖြစ်တယ်ดีเจ้าญาติเปียวพี่นอกอสงตัดแต่ข
ကျမခုနံပါတ်ကစောက်ဝ53တုံးဖြစ်တယ်သူညာနေစေနာဆံမွဲအောင်စင်းထွက်တဲ့ညဖြစ်တယ်ကျမအတန်လေးကြားကျင်တယ်အောင်မေစွာလက်ဘွားကိုတီးတဲ့အခါစောက်ဝ53ကြီးကြီးဝင်းဆိုတဲ့ဟာလေလေတော်ကနေအရန်ကြားကျင်တယ်ဒါပေမဲ့အဲ့ဒီညမှာပဲအဲ့ဒီပစ္စည်းတွေတဲဖို့အတွက်မိုးလေးကန်းချိန်မှာအဲ့ဒီပစ္စည်းနဲ့တွားတဲ့အချိန်မှာပဲသူတို့ဟိုကတ်စတာနဲ့ရဲတွေကလာဝိုင်းမှာကျန်တဲ့လူတွေအားလုံ
nail gun. Eddie,
တင်မွေးတွေနဲ့ကြံခဲ့ပါတယ်ဖခင်ကိုတကယ်ကိုယုံကြည်သလားအားကိုးသလားဘာမှကျွန်မမသိတော့ဘူးဖခင်တခင်ကိုတော့တတ်နိုင်တယ်ကျွန်မကိုလုံခြုံမှုပေးပါအဲ့ဒီတစ်ခုကလည်းလို့ကျွန်မစုမတောင်းတတ်တော့ဘူးကျွန်တော်ကုတ်နေတယ်ရှေ့ရနေပြီးတော့ကျွန်မတို့ရှေ့ရနေပြီးတော့အရင်နဲ့ customer ကျွန်မတို့ကြော်သွားပါတယ်ဥပဒေနဲ့မလုတ်ကင်းတဲ့အရာတွေကနေကျွန်မရဲ့အတ္တကိုဖခင်ကကယ်ခဲ့ပါတယ်ငငယ်ရွယ်ရွယ်နဲ့ဖြစ်နိုင်တဲ့အခြေအနေဆိုအမျိုးမျိုးကနေဖခင်ကကယ်ခဲ့ပါတယ်ဆိုတော့အဲ့ဒါကကျွန်မကိုဥပဒေနဲ့ပတ်သက်ပြီးတော့ဖခင်ကမကောင်းတာလုပ်ရတဲ့အတွက်သူ့ရဲ့ဂျေဇုတက်တဲ့ကြောင့်ဒီအခြေအနေရောက်အောင်ပို့ဆောင်ခဲ့ခြင်းဖြစ်တယ်နောက်တစ်ချက်ကကျမအားလုံးတည်ပြီးသားဖြစ်တယ်လူတွေအားလုံးကြောက်တဲ့ကင်ဆာယောဂါကျမဖြစ်တာကလည်းကျမရေးဆရာမမဟုတ်တော်တော့တယ် stage 3ဖြစ်မှပဲတည်တယ်အဲ့ဒီအခါမှာလူဘက်ကနေကြည့်မယ်ဆိုရင်တော့တစ်ဖက်သေးတယ်မဟုတ်တော့ဘူးနောက်တစ်ဖက်ကကကူးတဲ့အခါမှာတစ်ဖက်က stage 1တစ်ဖက်က stage 3လောကပိုင်းနေနဲ့ကြည့်မယ်ဆိုရင်ခွဲဖို့တောင်စိတ်ကူးရဲတော့မှာပေါ့ဒါပေမဲ့ကျမအဲ့ဒီအချိန်မှာတော့ကေတင်ချင်းစိတ်ချမှုလည်းရနေတယ်ဖခင်ကကျမရဲ့ကတိရှင်ဒါမကအရှင်သခင်ကျမရဲ့အလုံးစုံရဲ့အလုံးစုံတည်တဲ့အချိန်ဖြစ်တဲ့အခါကျတော့တိတ်မခက်ခဲတော့ဘူးဖခင်ရဲ့စုကျေးဇူးတက်တဲ့ကြောင့်ဒီကနေ့ထိအသက်ရှင်နေထိုင်နေတယ်စင်ကာပူမှာပဲနောက်တစ်ချက်ကအခုတော့တိတ်မခက်စားတော့ဘူးအရင်တော့က overstay တွေများရှိတယ်ကျမနဲ့အိမ်ကားတဲ့သူအားလုံးက overstay တွေဖြစ်တယ်ကျမတယောက်ပဲအရှင်ဖြစ်တယ်ဆိုတော့တစ်ခုခုသာလာဖမ်းခဲ့တယ်ဆိုရင်ကျမဒီဝက်ပါနေပြည်ုံသားမကစင်ကာပူထောင်ထဲမှာရောက်ရမယ့်အခြေအနေဖြစ်တယ်ဘာဖြစ်လို့ဒီဟာတွေကိုဒီကနေ့ကျမပြောရတာလဲကျမရဲ့ဖခင်သခင်ကကျမမှာရှိတဲ့အရာအလုံးနဲ့ချီးမွမ်းထောက်နာကျူတဲ့နဲ့ဖခင်ဟုတ်မဟုတ်ဆိုတာဒီအတိုင်းဒါလေးနဲ့တင်စဉ်းစားလို့ရနေပါပြီဒါကြောင့်မလို့ဒီမှာရှိတဲ့ညီကိုမောင်မမတွေကျွန်တော်အသက်တာအတိအသင့်စစ်ဆေးကြည့်ရအောင်ကျမတို့ထိုဖခင်ကိုဝတ်ပြုကိုးကွယ်တာဘလို့အတိုင်းဒါမျိုးနဲ့ဘလို့အခြေအနေမျိုးနဲ့ကိုးကွယ်နေတာလဲဂုဏ်ပြုချီးမွမ်းနေတာလဲကျမတို့အသက်တာထဲမှာသူပြုခဲ့တဲ့အရာတွေဘာတွေရှိတယ်လဲဆိုတာတေချာစဉ်းစားမိကြရဲ့လားကျမအတ္တတာထဲမှာတော့လူရှိမှပြောလို့မကောင်းတဲ့အခြေအနေအမျိုးမျိုးထဲကနေလည်းကယ်ခဲ့တဲ့ဖခင်ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်အဲ့ဒီဖခင်ကိုကျမရှိသမျှနဲ့ဝတ်ပြုကိုးကွယ်ဖို့အတွက်ဒီညမှာတက်တဖာစက္ကအနှံဖြင့်ဆုံးဖြတ်ခြင်းဖြစ်တယ်ဆိုတော့ကျမတို့အတ္တတာထဲမှာထိုဖခင်ကိုဘယ်လိုပုံစံမျိုးနဲ့ချမန်ထောမနာပြုမှာလေရှင်ယောဟန်ခရစ်ဝင်အခန်းကြီး20အခန်းကြီး4အငယ်24အလုံးအလို့ရမှာဖြစ်တယ်တချို့အကျမ်းပိုက်တွေကိုဒီမှာပဲပြသွားမှာမဖတ်တော့ဘူးဘုရားသခင်ကနာဝိညာဉ်ဖြစ်တယ်သစ္စာလည်းဖြစ်တယ်ဒါကြောင့်မို့ဝတ်ပြုကိုးကွယ်တဲ့သူတွေကနာဝိညာဉ်နဲ့တကောင်သစ္စာနဲ့တကောင်ကိုးကွယ်ရမယ်ကျမ်းစာထဲမှာအတိအကျပါတယ်ဆိုတော့ဘုရားရဲ့ဂုဏ်တော်ကိုချီးမွမ်းခြင်းနဲ့ကျမတို့တွေကဝတ်ပြုကိုးကွယ်တဲ့အခါမှာဘုရားကိုနာဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်ရမှာဖြစ်တယ်နာဝိညာဉ်နဲ့ဆိုတာကအခုမြင်နေရတဲ့ជីជីဝင်းဒီအပေါ်ညာမြေပေါ်ကလာတဲ့ဖျားခံစင်းထားတဲ့မျက်စိမြင်ရတဲ့အရာပဲဖြစ်ပြီးအထဲမှာဖျားပုံသွင်းထားတဲ့ជីជីဝင်းအဖြစ်ထိုဖျားကိုဝတ်ပြုကိုးကွယ်ရမှာဖြစ်တယ်အဲ့ဒီအခြေအနေထိနားလည်နိုင်ဖို့ဘုရားရှင်ကောင်းကြီးပေးပါရှင်တစ်ဖက်မှာတစ္ဆာနဲ့တစ္ဆာရှိတဲ့သူကိုရှာကြည့်ပါဆိုရင်ကျမကအစဘယ်သူမှတစ္ဆာရှိမှာမဟုတ်ဘူးကိုယ့်ကိုယ်လေးရိုးရိုးသားသားဝန်ခံလို့ရပါတယ်ဒီကနေ့ကစကျွန်တော်တို့အသက်တာများဖခင်ရှင်ကိုတကယ်ကိုတစ္ဆန်နဲ့ဝတ်ပြုကိုးကွယ်တဲ့သူတွေဖြစ်ဖို့အတွက်ဒီနေရာကနေထပ်မံပြီးတော့နှိုးဆော်ခြင်းပါတယ်။နောက်တစ်ခုကပတ်ရှင်းစင်ကြယ်ခြင်းနဲ့ကျွန်တော်တို့ထိုဖခင်ကိုဝတ်ပြုကိုးကွယ်ပြီးအသက်ရှင်ခြင်းအားဖြင့်သူ့ကိုချီးမွမ်းထောက်မနာပြုနိုင်မယ်။ဘယ်လိုတတ်ရှင်းစင်ကြယ်ခြင်းလဲကျွန်တော်တို့စံစာနဲ့ကြည့်ကြည့်ရအောင်။29ခုမြောက်သောစာနာနှစ်29ခုမြောက်သောစာနာနှစ်သာရဖျား၏နာမတော်သည်ဘုံကျွတော်မူသည်ဟုဝန်ခံတဲ့တန်ရှင်းသောတရားကိုစင်၍သာရဖျားကိုကိုးကွယ်ကြတော့ဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ဖျားကတန်ရှင်းတဲ့ဖျားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလည်းတန်ရှင်းတဲ့တရားကိုစင်ပြီးတော့တန်ရှင်းတဲ့အရာတွေနဲ့တန်ရှင်းတဲ့နှလုံးသားတန်ရှင်းတဲ့အတွေ့အခေါ်အဲ့ဒီအရာတွေနဲ့ဖျားကိုဝတ်ပြုကိုးကွယ်ရမှာဖြစ်ပါတယ် According to our Pramasam အခန်းကြီး6အငယ်20 According toဩဝါဒပထမဆုံးအခန်းကြီး6အငယ်20တင်တို့သည်အဖိုးနှင့်အဝဲတော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောတင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဘုရားသခင်၏ဂုဏ်တော်ကိုထင်ရှားစေကြတော့ကျမတို့ရဲ့အတ္တတာတစ်ခါလေကြောင့်ကိုယ့်ကိုထင်မယ်လောကကြီးမှာဘယ်သူမှလူမထင်ဘူးဆိုတာမျိုးတော့နော်
တကယ်တော့ကျမတို့အသက်တာကိုတကယ်ပိုင်တဲ့သူကျမတို့ကိုရွေးဝယ်တဲ့သူကဖခင်ဖြစ်တယ်ဆိုတာသိလို့ရှင်အဲ့ဒီဖခင်ကိုချီးမွမ်းထောက်မနာပြုဖို့ဘာမှမခက်ခဲတော့ပါဘူးဒါကြောင့်ကျမတို့အသက်တာကကျမတို့ရဲ့ကိုယ်စိတ်ဝိညာဉ်သုံးပါးစလုံးကဖခင်သခင်ကျင့်ဝတ်တဲ့ဘိမှန်တော်ဖြစ်တာကိုအမြဲတမ်းသတိရပြီးတော့တန်ရှင်းစင်ကြယ်တဲ့အသက်တာနဲ့အသက်ရှင်ဖို့ဖြစ်ပါတယ်စကားကမြောက်သ
ဒါပေမဲ့စိတ်နှလုံးတစ်ခါလေးကြလို့ရှိရင်လူတယောက်ကိုကြည့်ပြီးတော့ပြောမယ်ပြောပြရတယ်ကောင်းကောင်းမွန်မွန်ပဲပြောတယ်ကျမတို့အတွင်းနှလုံးသားမှာဘယ်လိုရှိလဲဆိုတော့ကိုကိုကိုပဲသိတယ်ဖခင်ကပဲမြင်တယ်ဒါကြောင့်မို့ကျမတို့အသက်တာစာလံဆရာကြီးပြောသလိုပဲပြောတဲ့စကားသာမကကျမတို့ပြောတဲ့စကားကဖခင်နှစ်သက်ဖို့ဖြစ်တယ်ဆိုကြတဲ့က တန်ရှင်းစင်ကြင်နဲ့ပြေဖို့အတွက်လိုအပ်တဲ့အကြောင်းကိုတွေ့ရပါတယ်။အဲ့ဒီအရာတွေကကျမတို့ဘယ်အချိန်မှလုပ်ရမှာလဲ။ဆာလံခုနှစ်ဆက်တခုမြောက်သောဆာလံရှစ်ကိုယ်အတည်ရတော်နှင့်ရှင်သောသောပနာစကားကိုကျွန်ုပ်တည်နေ့တိုင်းအစဉ်မြတ်စွာဘုရားစေတော့နေ့တိုင်းအစဉ်ကျမတို့ဂုံတော်ကိုချီးမွမ်းလျက်အသက်ရှင်ဖို့အတွက်အင်မတန်လိုအပ်ပါတယ်။ဆိုတော့အခုကျမပြောတဲ့အခြေအနေတိက ဖျားရှင်ရဲ့ဘုန်းတော်ထင်ရှားဖို့ဖျားရဲ့ဂုံတော်ကိုချီးမွမ်းဖို့အတွက်နေ့စဉ်ကျမတို့အသက်တာထဲမှာအသက်ရှင်မဲ့အရာတွေဖြစ်ပြီးကျမတို့အစားတောက်တဲ့အရာကိုလည်းကျွန်တော်တစ်ခေါက်ပြန်ကြည့်ကြရအောင်တေကောတစေ30တက်မှာတေကောတစေ30တက်တေနုဒီစားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖျားသခင်ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြတော့ ဒီနေရာမှာကျမနည်းနည်းလေးရှင်းပြခြင်းပါတယ်။ကိုယ်ရစားတာအပြည့်မရှိပါဘူးလို့ပြောတဲ့ညီကိုမောင်နှမတွေရှိပြီးဒီထဲမှာကိုယ်ရစားနေသေးတဲ့သူတွေရှိတယ်ဆိုရင်ဒီအရာလေးနဲ့ကျမတို့ဆင်ခြင်ကြည့်ရအောင်။နောက်အထူးသဖြင့်ကျမတို့ဒီစင်ကာပူမှာလူမျိုးပေါင်းစုံရှိတယ်။ကျမအလုပ်ထဲမှာဆိုရင်အိန္ဒိယမျိုးသမီးတယောက်ရှိတယ်မွတ်စလင်မလေးတယောက်ရှိတယ်။သူတို့နဲ့စားတဲ့အခါမှာကျမဝတ်သားနောက်နော
ဒီအရာလေးကစကျွန်တော်တို့တတိထားဖို့လိုအပ်တယ်ဆိုရင်ကျွန်တော်တို့အသက်တာထဲမှာနေတိုင်းဖရာရဲ့ဘုန်းတော်ထင်ရှားစေမှာဖြစ်တယ်ဒါကြောင့်မလို့အာဘီယာလောက်ကတော့ဘာမှမဖြစ်လောက်ပါဘူးလို့ထင်ပြီးတော့အမှုမဲ့အမှတ်မဲ့နဲ့အမှုမဲ့အမှတ်မဲ့မဟုတ်ပါဘူးကြိုက်လို့တိတိတသားသိပဲဖြစ်ဖြစ်ပေါ့နော်တောင်းမိတဲ့လူတွေရှိရင်လည်းဒီကနေ့ဒီအရာလေးအားဖြင့်စင်ကြင်ကြရအောင် ကျမတို့စားတဲ့အရာတောက်တဲ့အရာတွေအားလုံးကဖရာရဲ့ဘုန်းတော်နာမတော်ကြာဆင်းဖို့ဆိုရင်အခုထွက်တဲ့အရာတွေအနံ့ထွက်တဲ့အရာတွေအားလုံးကနေကျွန်တော်တို့ရှောင်ဖို့အတွက်အင်မတန်လိုအပ်ပါတယ်။နောက်ကျမတို့ပိုင်းဆိုင်တဲ့အရာကျမအရန်ကြိုက်တယ်ဒီကနေ့အထိလဲကျွန်တော်အသင်းတော်မှာခမနာပြောနေတဲ့ယောမ 哦，拉萨，看见，设定，安个东西，巧，阿龙，阿罗亚，拿不晓得。就，第一天嘛，写的，哎呀，阿龙个，平安的看，阿片写的，平安的看，讲不晓得，平安的看，破对不晓得。就，阿罗，明天表你个，这个，阿得打电话，阿里阿单，就，阿得先来得啦。就，阿看有来得啦，阿卡里站，就，阿先查吧嘞。就，阿写不得不拍嘞，写不过不过，就，阿明天设个的。过了嘛，那得得，阿呀嘛，就，阿咪东尼破对。过了，写不，得不过咯，过了，办啥去咯？ 拍他哩，但系社会过不过，怎么路上那带么东西不转，过了怎么个天桥背吧？你那是个苏东嘛的？但怎么路办生意办的？啊，请哪一个？怎么路那些李哪一天啊？阿龙杜尼做阿背他嘞？阿龙龙请，怎么天嘛嘞？将那哦，哎嘛，六万的独立来源，新加坡嘛，新哪一个？怎么路崩嘛，六撇的？他话了，怎么路我，得每晚将户，我转六万的一家撇的。 จำเนี่ยสักช่องนายเอ็กดาเอ็กในเนี่ยดูดิอ่ะช่องนายส่วนใหญ่ลงรอบนี้เว้ยเซนายจรบ่าตรงจุกะเลยจม้าดำมา Facebook ตรงโหไก่ตัดละเว้ยสรุปจม้ารู้ไอ้เฉิงนี่จรตั้วจี้อ่ะเบ้ไอ้เฉิงนี่มาพะยาอั่วจรรู้สึกกัดตะเลยจรปั่นใส่เนี่ยอย่าลูกเทียนเนี่ยอย่านี่อารมณ์จรตะคู่มาไม่ปั่นใส่กูสรุปตีกองป้องเนี่ยผิดแค่เด้ จมอัตตะตามาอย่างทินชาเกะปิดาဖြစ်တယ်จันเนี่ยดูฤทธิ์ได้หน้าเลยมาဖြစ်ပါဆိုတော့အဲ့ဒီတံမို
ဖျားသခင်စီကလာတဲ့အရာဖြစ်တဲ့အတွက်ကြောင့်ဖျားကိုပြန်ပေးဖို့အတွက်ဒီညမှာအသက်တော်ဆုံးချက်ချက်များပြန်ချရအောင်အာမင်အာမင်ခိုင်ပြီးလေ ဇေခရိယာဇေခရိနာပတိကျအခန်းကြီး၈အငယ်၆ပင်တို့ကျင့်ရမည့်အကျင့်ပုံမူကားပင်တို့ရှိသမျှသည်တရားနှင့်တရားမှန်သောစကားကိုပြောကြသောမြို့တကားဝ၌ဖြောင့်မတ်စွာဆင်ရွေတရားတွေ့သည့်အမှုကိုငြင်းစေခြင်းဟာဆုံးဖြတ်ကြသောမှန်သောစကားပြောဖို့အင်တန်ရေးကြီးပါလေဗမာစကားပုံရှိပါလေမူတာမပါသင်္ကာမချောကျမတို့တုံ့ဖို့လုံးဝမဟုတ်ပါဘူး ဖျားကအမှန်တိုင်းနဲ့ပြောစီခြင်းပါတယ်ဆိုတော့ကျမတို့တရားနဲ့တရားစကားပြောတဲ့အခါမှာမမှန်တဲ့စကားမပြောမိဖို့အတွက်ဒီကနေ့ကစပြီးဖျားသခင်အသက်တဖန်ကောင်းကြီးပေးပါစေအာမင်နောက်ကြပိုက်ကတော့မဖတ်တော့ဘူးရှင်ယောဟန်ခရစ်ဝင်အခန်းကြီး၁၃အငယ်၁၄မှာခရစ်တော်ဖျားကိုယ်တိုင်ကသူ့ရဲ့နောက်လိုက်တဲ့ရဲ့ခြေကိုဆေးပေးပါတယ်ခြေဆေးခြင်းဟူသောနှိမ်ချတဲ့အသက်တာတရားနဲ့တရားကျမတို့ပြုဖို့အတွ
ဒီနေ့ကျွန်တော်တို့ဒီအရာဟာလည်းခြေဆိုင်ခြင်းတစ်မျိုးဖြစ်ပါတယ်။မာမအကြီးရမယ်သူတယောက်မှမရှိဘူး။ငါကဘာကြီးဆိုတဲ့စိတ်နဲ့ကျွန်တော်တို့နေရမယ်သူတယောက်မှမရှိပါဘူး။ဖခင်ရဲ့အိမ်တော်ထဲမှာထိုးဖခင်ကိုချစ်တဲ့စိတ်နဲ့ဝတ်ပြုကိုးကွယ်တဲ့ဖခင်ရဲ့မိသားစုဝင်နေဖြစ်တဲ့အတွက်ကြောင့်မလို့ တယောက်နဲ့တယောက်ခြေဆိုင်ခြင်းအသက်တန်နဲ့ကျမတို့အသက်ရှင်ဖို့အတွက်လိုအပ်ပါတယ်။ရောမဩဝါဒစာအခန်းကြီး7:5မြတ်တာကြွေးမှလွဲပြီးပဲအကြွေးမှမတင်ဖို့အတွက်ပြောထားပါတယ်။ဒါကဘာနဲ့ဆိုင်ကလေးဆိုရင်ကျမတို့ယုံကြည်သူအချင်းချင်းဘိမှန်တော်ထဲမှာအတူဝတ်ပြုတော်သူအချင်းချင်းပတ်စံမချီးဖို့ကျမဒီနေရာကနေပြီးတော့ဝေခန်းတိုက်တွန်းချင်ပါတယ်။တကယ်ကိုလိုအပ်လို့ ခက်ခဲလွန်းလို့ဆိုလို့ရှိရင်ကတော့ဒါတမျိုးပေါ့နော်ကျမတကယ်ကိုခွန်အားပေးချင်ပါတယ်ဘာလို့လဲဆိုရင်ကျမစင်ကာပူမှာအနှစ်20နီးပါးနေလာပါပြီခုနပြောသလိုပဲကျမကင်ဆာဖြစ်တဲ့အခါမှာဆေးခွန်ဖို့အတွက်ခွဲ operation လုပ်တာဆေးရုံတက်တာအဲ့ဒါမဟုတ်ဖဲနဲ့အဲ့ဒါဒီအလုံးပြီးသွားတဲ့အချိန်မှာခီမိုရိုးဖို့အတွက်ဆေးတစ်ချောင်းထိုးလို့ရှိရင်1650ပါတယ်အိမ်နောက်ကပေးရတာကတလကို1000ဖြစ်ပါတယ်ဟို ပြန်တော့ခွဲဝေတာပေါ့နော်လူကနန်းနဲ့တွေ့ကြည့်လို့ရှင်လုံးဝမဖြစ်နိုင်တဲ့အရာဖြစ်တယ်ဘယ်တူတယောက်စီကမှကျွန်မပတ်စံတပြားမှကျွန်မစေကူးသားမှုအတွက်မချီးခဲ့ပါဘူးကျွန်မချမ်းသာလို့လုံးဝမဟုတ်ဘူးကျွန်မအသက်တံမှာအသက်ရှင်တော့ဖခင်နဲ့ကျွန်မပြင်ပြုတ်ပြီးကတည်းကစကျွန်မဘယ်တော့မှဖခင်သားသမီးသူများဖခင်ရှင်မှာဒူးထောက်နေတဲ့ညလူရှင်မှာကျွန်မဒူးမထောက်ဘူးအဲ့ဒီခံယူချက်နဲ့ဖခင်
ဒီကိုယ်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 ကိုယ
Ni gong sing a long a ne pyong ma da lo. Dai la anagati jan akha ni 6 takhan lo jama de ke ko khon a ya ba de. A to le ne le pyo da ba de. Dai la ji ga won ji 120 ko auk chou ya de won ji chou. Eddie a pyin ma bayin ga tu ko kanai ngan lo ko auk chou si ma khan kwe pho twe a season le shi de. Di ma lu 20 ko auk so wa de tu shi da. ရှိတော့ဘူးเนาะ120အဲ့ဒါတောင်မှတမန်လူမဟုတ်ဖဲနဲ့ဝန်ကြီး120ကိုစီမံခန့်ခွဲရတဲ့ဝန်ကြီးချုပ်ဒန်ယီလာကတနေ့ကို3ချိန်ဖရာကိုဆုတောင်းပါတယ်ကျွန်မအရင်သဘောကျတာကသူဆုတောင်းတာတည်းမဟုတ်ဘူးเนาะဂုံတော်ကိုချီးမွမ်းတယ်တဲ့အထက်အခန်းမှာဝင်တယ်တဲ့တပင်းပေါက်တကားဖွင့်ထားလိုက်တယ်သူအဲ့ဒါလုံနေကြလုံတဲ့အလုတ်ကိုအဲ့ဒါလုံလို့ရှိရင်ရှင်သိလောင်ခဲကိုအပြစ်ချခံရမယ်လို့ကြော်ညာတဲ့အချိန်မှာဟာငါနည်းနည်းပပတော့စင်ကျင်ဥမှလည်းဆိုပြီးသူတိတ်တိတ်ပုံလုံးဝဆုမတောင်းပါဘူးသူ့ရဲ့အသက်တာထဲမှာအလုတ်တွေအများကြီးရှုပ်စရာအကြောင်းရှိတယ်ချင်းချောက်တဲ့အရာကြောင့်သူကြောက်စရာကောင်းတယ်ဒါပေမဲ့တစ္ဆာနဲ့ဖျားကိုပြုတ်မြဲပြုတ်တဲ့အတိုင်းတနည်းကို၃ချိန်သူဆုတောင်းတဲ့အခါမှာအင်မတန်မှဆာလောင်ပြီးတော့အောက်တောင်းလိုက်စားမဲ့ရှင်သိတွေကိုကောင်းကင်တမန်ကနှုတ်ခမ်းပိတ်ထားပါတယ်ရှင်သိပါဇက်ကိုပိတ်နိုင်တဲ့ကောင်းကင်တမန်ကိုဘုရားရှင်ကချပေးပါတယ်ဒီကနေ့အဲ့ဒီအရာကပုံပြင်လုံးဝမဟုတ်ဘူးကျမတို့ကိုးကွယ်နေတဲ့ဘုရားရဲ့လုံနိုင်ခြင်းတကူဘယ်အပေါ်မှာရှိတာလဲသူ့အပေါ်မှာတစ္ဆာရှိစွာယုံကြည်တဲ့သူတွေအပေါ်မှာဘုရားရှင်ပြုတဲ့အရာဖြစ်တယ်ဒါကြောင့်မလို့ဒီညကျမတို့အတ္တအတ္တကြီးစစ်ဆေးကြည့်ရအောင်ဒါညီလာလို့အလုရှုပ်တဲ့သူရှိပါလားတနေ့ကို3ချိန်ဆုတောင်းတဲ့လူရှိလို့ရှင်ကျွန်မတကယ်ကိုကျေးဇူးတင်တယ်ကျွန်မလည်းမတောင်းနိုင်လို့ဖြစ်တယ်3ချိန်လို့ပြောတဲ့အခါမှာမနေ့အိပ်ရာထားဆုတောင်းတာထမင်းစားတဲ့အခါကျေးဇူးတော်ချီးမွမ်းတာညနေကျေးဇူးတော်ချီးမွမ်းတာအဲ့ဒါလုံးဝမပါဘူးနော်တက်တက်ထန်းထန်းကသူဆုတောင်းနိုင်နေတဲ့တူတယ်တကယ်ကိုတီးတက်ဖျားကိုအချိန်ပေးပြီးတော့ကိုနဲ့ဖျားရဲ့မိသားရအတွက်လားအသင်းတော်အတွက်လားမကြမ်းမာတဲ့သူတွေအတွက်လားအခုတော့ဆောင်းတွေအတွက်လားကျမတို့ဆူတောင်းတဲ့အချိန်တစ်ခါမှမယူခဲ့ဘူးဆိုရင်ဒီကနေ့ကစကျမတို့ဆုံးဖြတ်ကြရအောင်အနည်းဆုံးဒဏ်ရီလာလို့3ချိန်မဟုတ်ရင်တောင်တစ်နေ့ကို1ချိန်တစ်နိုင်ဆိုများလို့ပါပဲနိုင်ရီဝက်ကလေးဒီကနေ့ကစကျမတို့အချိန်ယူကြရအောင်အရှင်တို့ပူတဲ့သူတွေရှိရင်ရှိမှာပါကျမအားနည်းချက်ကြောင့်ကျမမလုံနိုင်တဲ့အရာဖြစ်တယ်ဒါကြောင့်မို့ကျမဒီနေရာမှာလေစိန်ခေါ်ချင်ပါတယ်ကျမလည်းဒီညမှာပြောတဲ့ညအားလုံးကကျမအတ္တတာအแทမှာလစ်တွေ့လိုက်လျှောက်ဖို့အတွက်ဘုရားရှင်ရှေ့မှာကျမဝန်ခံခြင်းဖြစ်တဲ့အတွက်ကြောင့်မလို့ကျမအပေါ်မှာဘုရားရှင်က